ကူကူပါလေလောင်းလေးလာလေပါလေလောင်းနေလို့ဆိုကူကူစားဖို့တောက်ဖို့လုံနေတာအမင်းဝင်စားအောင်လားတောက်မှာပဇွန်လေးတောက်မှာနောက်ပြီးကြရင်မုတ်တွေလည်းကျွေးမယ်စားပါလားတောက်မှာအေးငါ့ကိုကူလောက်ပေးတာဆိုရင်တဏှာဘာသူလိမ့်ပေးရလဲအာဟောနားကြီးလားကဲအပုံဖွင့်မယ်ဖွင့်မယ်ဟမ်ဒါပါလဲတိလားပါလေဖတ်ပြလေပါလေဒါဤစိမ်မွေးရဲ့နွားနုပဲနွားအေးနွားနုကနေမင်းကိုချက်ကြည့်ပါအားလုံးဝမင်္ဂလာပါခင်ဗျာဒီနေ့စားဖို့တောက်ဖို့ကတော့ဒါဤစိမ်မွေးရထွက်ကုန်တစ်မျိုးဖြစ်တဲ့ဒါနွားနုကဲပေါ့နော်နွားနုကဲလေးနဲ့ဒီရှိမှတော့ကျွန်တော်ပစုံလေးနဲ့ရောက်ပြီးချက်စားမှာဖြစ်ပါတယ်ပေးမှာဆိုရင်ဒါဧည့်သည်တရားပေါ့နော်ဆိုတော့ဒါလေးနာမည်မိတ်ဆက်ပေးပါဦးလဲလမောင်ပါကြာလဲလမောင်ပါဗျာဆိုတော့ပေးမှာဆိုရင်ကျွန်တော်တို့ဒါစားဖို့သားဖို့အချိုတဲဖို့ပါသေးရဲ့ဗျာဆိုတော့ကျွန်တော်စားပြီးရောဖန်တီးလိုက်အောင်ဗျာနည်းနည်းလေးရှည်လိုက်ရမှာနော်ထဲ့လေထဲ့လေကျွန်တော်စီစူလိုက်ရင်ထောင်းလာတဲ့ဟာလေးထည့်လိုက်မှာပေါ့နော်တက်တော့ပြုံလေးအကြောင်းပြမောင်းလေးဗျာနည်းနည်းလေးပဲปูมั้ยเนาะติยาแท้เนาะเออปิ่มไม่ชาเนี่ยดิกว่างาปูมาบ่หาอ่ะนะยัดสั่นนี่ยัดๆๆแท้ๆๆพี่แท้พี่ชาเอ้าถ้าเราประสงค์ยัดละเนยไปตัวนี่เนาะเราบาญ่าโฮโมดีเมลงมาบ่เนาะงาโนแกเลยแท้ไล่ไปมั้ยမွေးနေရဗျာရှင်ကဲကြက်ပြီမင်းဆွဲလို့ရပြီစားမလားโอเคဗျာဒါဒါ ready ဖြစ်သွားပါပြီဒါကတော့ပဇွန်ကြော်ကြက်လေးပေါ့နော်အဓိကဒါဤစင်မိုးရဲ့နွားနုကဲနဲ့ချက်ထားတာဗျာပထမတစ်ခေါက်ကျွန်တော်စားဦးရမှာတော်တော်ကြိုက်သွားတယ်စစ်စင်လေးနဲ့စားလို့ကောင်းတယ်ပေါ့နော်နွားနုကဲလေးကအဲဒီဘက်ပြင်မှာတော့ဒါငပိတို့စရာအဆုံပါပဲငပိကတော့ငားငပိပါမွေးနေရပဲခြုံတဲ့ဖို့လဲနောက်မှာဘုံရှိသေးရဲ့ဗျာဆိုခြုံတဲ့မယ်ခဏနေကြာစားကြပါဦးခင်ဗျာမရဘူးဗျာอู้ชาไปมั้ยตะมากูไปอยู่นัวมาโหมาลูกแกอืมมาลูกแกซาอูซาอูล่ะเนซาจิบ่าวอืมก้าวก้าวเนก้าวมูอ่ะแลแชร์ชะแชร์เกียอ่ะแลมูอ่ะแลยาดิอ่ะไปกูกูขวนมานัวไปมั้ยนัวไปมั้ยกูยาดิยาดินี่บ่าตาดิเสียไปนี่อูงานัวไปมั้ยนัวไปอ่ะซ่ามาแกเมียนหนัวซ่าเนี่ยซ่าเสียอีกเนาะเมียเนี่ยคงบ่าวซ่ามาเลยเชื่อมั้ยไปอ่ะปะซงขอว่าพี่อีพี่อยู่เสร็จๆเลยชูเลยเตยมาซอเมียนๆนี่ซ้วยได้อย่างอ๋อเปียงาลูกแกซ่าอูล่ะซ่านี่กัวเจอน้องนูแกจ่ายเด้เสร็จๆนี่ซ่าโดกองเลยว่าแล้วยาดิเอ้ยหอดเด้น้องหนูแกซื้อนี่ซ่าแล้วไม่ซ่าอือซ่านี่กว่าตัวเรากาวน่ะซ่าเลยเหรอซ่านี่กว่าอย่าโลบโยกว่าไปมั้ยကျွန်တော်တို့နေရာမရဘူးဖြစ်နေဗျမိုးကလည်းယွာလိုက်တိတ်လိုက်ယွာလိုက်တိတ်လဲဆိုတော့ကျွန်တော်အခုလည်းယွာနေတော့မှာဆိုတော့ကျွန်တော်အထဲမှာပဲစားရတော့လဲကွာအဲတိတ်ရဲနေกว่าဘယ်နှောက်ရှိပြီလဲငါတို့ရွှေ့ရတာနေရာดิ๊ดาปะซงดิสวยเปียวเลยเดี๋ยวมาซาตะไคร้ดาวมั้ยล่ะเพราะตะไคร้ดาวน่ะดาวมั้ยพอดิปะซงซาเนี่ยแท้ดาวน่ะมาไปๆๆเนี่ยมันบาแท้ตาออกมั้ยหึอ่ะเสร็จแล้ว
怎么样？嗯。现在嘛，我不是弄阿比，就弄阿康山的。嗯。阿比没抽掉嘛啦？嗯。抽掉嘛啦？没事，没事。没得吧？嗯。啥嘛啦？你们啥打算？我来进来，我来进来。哦不，妹妹不要了。嗯，电话那边没。我来电话，我来进来，我来进来。哎，好的。我不买呀，你不买呀？有啊，要搞弄有啊。你不买呀？好买呀，我。好的，我。嗯，好。不要，不要，不要。爸，你爸回来了。回来不中央的物业呢？伢爷，伢不中央地方那物业啊？嗯，哼哼，你说我娃子？哎，别没看到他，不中家里的，知道吗？不中，对吧？行，对。从哪边来？哪边来？题目上前面两个我们。嗯，完了。别的。嗯。哪里啊？打了，说打了，马路尼奥出的。打了，还能把身的吹 fresh， 但没覆盖嘛，那打暖了呗。哎，电脑高头打天气咩？天气好多啊，天气热了吧咩？打了蛮耐用，屋里包咩？哎，打了 no 超热吧咩？哎，打了 no 不来 no 什么咯？哎，电脑高头打 no 超热呀？说，谁谁里呢？啥路高呢？打了工，打的工龙啊，打以前我也不晓得的一百呀，我超工的一百不咯？说买有嘞呀吧嘞，买有没属于叫那贝利的吧？差别他们呀？我都该属于嘞。买耶，啥谁谁里呢？你用开来没？第二咯，就那么倒走。第二里咧倒路讲，咱们一时嘛倒嘛第二。嗯，打打到啥？么来龙啥没？你瞧哩，就那打一开来，我们不要干那个。啊？打到六桥脚边。这是啥路里边摆的？打到马来龙里边，哇，咋呀？写呗。好。布料都拆来一边，我地边边布里呢？打一个龙，我地里布料的地边，都要把个新龙都给加一点，都包加嘞。哦，龙嘞，龙嘞。哦。那，下。嗯。谁呢？没钱了，不得。我，在家都摆的。
အသင်းတောင်းတုံးလို့ရတယ်ဟွန်းနောက်တစ်ခါကျတော့ तू အဖုံးဖွင့်ပြီးသွားရင်တော့တခါတည်းကုံအောင်တောင်းရင်ပိုကောင်းတယ်ပေါ့တခါတည်းကုံအောင်တောင်းအောင်ပေါ့နော်ဖုံးဖွင့်ပြီးသွားရင်ငုံမလာလို့အေးစိမ့်စိမ့်လို့ကောင်းတယ်ဟွန်းတော့စိမ့်စိမ့်လေးပဲသောက်ကောင်းတွေ့ရတယ်တွေ့ရတယ်ဆိုပေမဲ့ तू ရဲ့အပြင်ရပဲကျွတ်တာအထက်ရကျတော့ तू ကချီးစ်ပုံစံမျိုးလေးပြဆိုသူ့ရဲ့ထဲရချီးစ်ကချွချိုလေးစားတော့ဘူး။မားလို့ကနောက်တော့လေဒီတိုင်းစားရတဲ့ကံကြားလေးပါတော့ပုံမိုက်တယ်ကြားရတယ်သူ့ရဲ့ original ထုံးထဲမှာပါပြီးသားဗျငေါလုံးနဲ့တူစားလဲမရဲ့အော်မင်းလေမလိုက်စစ်ရတာနိုးမလိုက်နိုးဆိုင်ရမလိုက်ရတာပါနော်ဒါတော့မလိုက်လုံးလေးပါမလိုက်လုံးကသူ့ရဲ့ဒီအရေကိုပေါ့နော်သူ့ရဲ့အချိုရေကိုကျွန်တော်ပေါင်းဖို့၄ပိုင်းတူစားလဲကြိုက်တယ်လုံးဝဘိုက်ကိုတင်းနေတော့ဗျာထမင်းစားပြီးအချိုတေးရတော့လုံးဝရှဲမိုက်ကောပေါ့နော်ဆိုတော့ဒီနေ့ကဆရာသမားကအချိုတော်သိမ့်မတဲ့ပြီဘာလို့လဲဆိုတော့ပစုံကြီးပဲသူက၄កောင်၅កောင်လောက်ရှိရစားတာဆိုဘိုက်ပြည်နေရပေါ့နော်နည်းနည်းပါးပါးစားဖြစ်တယ်ဗျကျန်တဲ့ဟာကိုကျွန်တော်ရှဲကြည့်တာပေါ့နော်ဒီစားခဲ့တာတော့ဒါဤစမှုရဲ့ထုတ်ကုန်နေဗျတကယ်လဲစားလို့ကောင်းတယ်ကျွန်တော်လည်းကြိုက်တယ်ဟောဆက်သွယ်ပြီးမှာယူနေတယ်ဆိုရင်တော့ကျွန်တော် page link ချပေးတာပါမယ်ဆက်သွယ်ပြီးမှာယူလို့ရပါတယ်ခင်ဗျာအဆုံးထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါပါ